အားလုံးမင်္ဂလာပါရှင်ဒီနေ့မှတက်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူကိတ်တိမရေးသားထားတဲ့ Gypsy မိုးမောင်နဲ့တက်လို့မသိမမိုးဆွေရဲ့တတိယပိုင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဟေးမိုးဆွေမနေ့ပြန်နေထောင်းအလုပ်ပြီလေ။ထောင်းမင်းသားဓမြဘူရှင်မတ်ပါရငွေတိုးကထောင်းတော့တဲ့ရင်ကိုတိတိချင်းအာရဝန်သားပြောပေးမယ်။မိုးဆွေမှာထိုတဲ့ရင်ကိုသိထားပြီကြာ။အဲ့လိုတတိပေးရအတွက်ကျေးဇူးတင်ကြောင်းပြောလိုက်တယ်။သို့တော့ရှင်မတ်ပါရငွေတိုးမှာမိုးဆွေအေးဆက်ဆက်အမူရကြောင်းဟိတ်ကောင်မိုးဆွေဦးကြောင်ကြောင်နဲ့ဒီတဲ့ရင်တို့အကျဉ်းသားတွေအတွက်အာရလက်ထီပေါက်တယ်လို့တကယ်ပြောဖို့ကောင်းတာကွာ။ဘလို့ထင်တယ်လို့မပြောဘူးဟုတ်လား။ဟုတ်တယ်ကျွန်တော်ဒီမနေ့ပဲအဲ့အကြောင်တွေးနေတာနောက်ထပ်6လတနည်းလထောင်ထဲမှာနေတာတိတ်ကောင်းပါပဲလို့ခင်ဗျားတို့အတော်တော်မသိပြီမဲ့ကျွန်တော်အတော်တော်ဒီထောင်ရကျွန်တော်မသိဘူးမကြားဘူးခဲ့တဲ့အသည့်တွေအတက်တွေကိုအများကြီးလိလာရလို့တကယ်ကျေနပ်စရာကြီးပေါ့ဆရာသိတိပြောသလိုဆိုရင်တကယ်ဘဝတက္ကသိုလ်တက်နေရသလိုပဲကောင်းရောကွာငါထောင်ထဲမှာနေလာတာမင်းတသက်မကရှိတော့မယ်ခုလိုစကားမျိုးဘယ်သူမှမပြောကြအောင်တနေ့တရက်တစ်ဆက်ကတောင်နေကြည့်စိတ်မရှိရဒီလိုနေရမင်းကပါဘဝတက္ကသိုလ်ကြီးဟုတ်လားမိုးဆွေကမင်းအတူရရိုက်ကောင်းမယ်အဲ့လိုဆန္ဒရှင်တော့မင်းကအကောင်းဆုံးကြံပေးမယ်ထောင်မူဝထွက်တာနဲ့လမ်းမတွေ့တဲ့လူတယောက်ကခေါင်းရိုက်ခွဲလိုက်အဲ့ဒါဆိုရင်မင်းဆရာသိတိနဲ့ကိုညိုစန်းတို့ပြန်တွေ့ရပြီမတ်ဟဲ့ကောင်ဝေးတို့ကောင်လေးကိုမဟုတ်တာမြောက်ပြီးတော့နောက်မနေစမ်းနဲ့အနားမှာရှိနေတဲ့ဘာယာညိုစန်းကမနေတာတော့ဝင်ပြီးဟန်တာလိုက်ရတယ်မြောက်နေရမဟုတ်ပါဘူးကိုညိုစန်းကဒီကောင်လို့ပေါ့လေကြည့်အောင်လေဒါကြောင့်သူဖြစ်နေတဲ့ဆန္ဒပြေဝမယ်နီလန်ကိုပြပြလိုက်တာထောင်ထဲတနေ့တာလှူရှာမှုနဲ့တက်ဝင်တဲ့အချိန်ကမနက်9နာရီခွဲထိုအချိန်ရောက်တာနဲ့ထောင်မူဝါဒတွေအားလုံးရောက်လာပြီးတော့တော့ကလောက်လှုပ်တန်တွေအိတ်နေတဲ့ထောင်ကြတွေကိုထပြီးတော့တန်းစီခိုင်းတယ်ထိုအချိန်နဲ့မရှိမနာပါပဲမိုးဆွေကထောင်မပုံနေရုံကနဲ့ရောက်ရှိနေပြီထောင်နံပါတ်စစ်စစ်ရဲ့ကိစ္စမှာမိနစ်အနည်းငယ်တွင်ပြီးစီသွားလေရာနောက်10မိနစ်ခန့်အကြာမှာတော့မိုးဆွေကထောင်မူဝါဒကားရဲ့အပြင်ဘက်ကိုရောက်သွားလေရာဆရာသိတိသူ့ခြေလမ်းတွေမှာလှင်မြန်တဲ့အဟုန်နဲ့ရွေရှားသွားလေရာအနားကိုရောက်တာနဲ့ဆိုင်လေးမှာမီးအိမ်တွေချိတ်ဆွဲပြီးအစားတောက်အချို့အောင်ကြော်လော်နေရကြသူတို့ကထိုဆိုင်ထဲဝင်လိုက်ကြတယ်မိုးဆွေပူပူနွေးနွေးစမှုစားအောင်စားနေကျွန်တော်ဆရာနဲ့ခွဲရတာစိတ်မကောင်းဖြစ်မိရဲ့ဆရာတရားသဘောနဲ့စင်ကြင်မော့မိုးဆွေဟာငါတို့လူမိတ်ဆွေအပေါင်းအသင်းတွေမဆိုထားနဲ့တူဦးတော်စင်းမွေးနဲ့မောင်ရင်းညီရင်းတွေလည်းအချိန်တက်ခွဲရတာပဲသားသမီးနဲ့မိဘလင်းနဲ့မရလဲဒီတိုင်းမော်ရှင်ရက်ခွဲရကွဲရဒါမှမဟုတ်တေကွဲတနည်းနည်းနဲ့တော့ကွဲရတာကြီးပဲတို့ရီဆိုတာပါဟုတ်တယ်လို့လဲမမိုးဆွေရဒါနဲ့မမိုးဆွေမင်းရဲ့အသက်မွေးလာရက်တွေကိုအလွတ်မမီလားမမီပါရဲ့ဆရာထို့အခါဒေါက်တာတိတ်တရာစာဘက်ကိုထုတ်လိုက်ပြီးတော့မိုးဆွေပြောတဲ့အချက်လက်တွေကိုရေးမှတ်လေးတယ်ထို့နောက်အတန်ကြာဟိုဒီရေးဖြစ်နေလေရာမိုးဆွေလည်းပါစကားမှမပြောပဲဒေါက်တာတိတ်တိကိုမောကြည့်နေလိုက်တယ်။သိကောင်းနဲ့စာတာပဲကွာ။ဒါကြောင့်လဲမင်းရဲ့စိတ်တဲ့နဲ့ဇယိုက်တဘာဝထူးကြနေရပေါ့။ကဲမောင်မိုးဆွေဒီအချိန်အစလို့မင်းရဲ့ဘဝလဲလွတ်လပ်စွာလှူရှားနိုင်ပြီ။အချိန်တန်တော့လဲကိုလန်းကိုရှောက်ရတာပဲ။ကဲမင်းလည်းလိုရာခရယူသွားပြီတော့။ကျွန်တော်သွားတော့မယ်ဆရာ။မင်းအတွက်အရေးကြီးဆုံးကတော့ထောတာမီပဲမောင်မိုးဆွေ။အတက်နိုင်ဆုံးထိတ်ချုပ်ပါ။မိုးဆွေမကြာခဏသွားနေကြဖြစ်လို့မရက်နာပဲရွာကိုပြန်လေရာရွာကိုရောက်တော့ညနေတကောင်ရောက်နေပြီလာပြည့်စုံနေရက်ပဲရှိသေးရာကြောင့်တကောင်ရဲ့ရောက်အောင်ဖြူဝင်းတောက်ပနေရဲ့ညနေတကောင်ရဲ့အချိန်ဖြစ်လို့တရွာလုံးတိတ်ဆိတ်နေရဲ့ခြံဝန်းတကားဝါရောက်တာနဲ့သူ့ရဲ့ရင်တစ်ခုတော့ပေါ်ပြနိုင်စမရှိလားကြည်နူးမိတယ်မိသားစုရဲ့ရင်ငွေကိုခံစားလာရတယ်သူကခြံဝန်းမှာရက်နေတဲ့အချိန်ပါပဲအင်ရေကပြင်အောက်ကထိုးဟောင်းနဲ့စကားဝပြေးထွက်လာတဲ့တိုးပွားဆွဲခွေးလေးကိုတွေ့လိုက်ရတယ်။တပြိုင်တည်းထိုခွေးလေးနောက်ကကြပြာကတိပြေးထွက်လာတဲ့အပြိုပေါက်အရွယ်မိန်ကလေးတရား။ကိုကြီးကိုကြီးမိုးဆွေဝန်းတာလိုက်တာ။အော်ဟစ်လာပြီးတော့ကလေးငယ်တယောက်လိုခုံပေါက်ပျော်ရွှင်နေတယ်။အဖကြီးဒီမှာကိုကြီးမိုးဆွေပြန်ရောက်လာပြီ။မိုးဆွေကအိမ်တစ်စက်မြေအောက်ရောက်လို့အိမ်ထဲကြည့်လိုက်လေရာမြင်ကွင်းမှာထူးဆန်းနေရောအံ့ဩသွားတယ်။သူထင်တာကမိမိပြန်ရောက်တဲ့အချိန်မှာဖေးနဲ့ညီမလေးတို့အိမ်မောကြနေမယ်လို့တွေးထားတာ။မြင်ရတဲ့အနေထားမိမိပြန်ရောက်လာမှကိုကြူသိနေပြီးတော့တိုက်တောင်းဆောက်ဆိုင်နေသလိုပဲ။ဦးကြီးလိုချစ်ရတဲ့ဘိုင်းစင်ကြော်လာအောင်လည်းအခန့်သာတွေးလိုက်ရတယ်။ပြီးတော့မျက်နှာစင်းဦးကြီးနှစ်ယောက်ကိုလည်းတွေးလိုက်ရတယ်။ညီမငယ်ကျိုးကအကိုရဲ့အကြိုက်ကိုတိတက်လွန်နေ။မိုးဆွေအကြိုက်
Don't da wa da hine, chamao jo, niu di tang lo, tame a bop bong lai tay you lie. Mose e de zenu kumataro ve, la se vi aya baya sali yore, elu san is a man, do ya pagin, shri mau say ya. Get da mose, chow la swe gala dwe, tang swe o tai jama, balu pietang eswa, a piu pio bao, a pia o kumito lilo, da so tay lai dem yau piu yu ma dui lai hao. O pay ya le. กูยังไม่เจอหมาดายมีเอาไปในเบี้ยไหมเพย์อันลุลุไปทารุกูยังกูรู้พิจารณาพิจารณาจอบีที่ที่ข้าเล่นเล่นมาในวันวันมีทายาไหมมูสุยเคยยาเล็บเป็นซาลาวเนียจ้าทำไมจะสลัวขนาดเวกงตัวอะไรเก๋ตามมูสุยตาอับปะเล่นเนี่ยพิจารณาชีเอไอสการิโอตาอันนี้เนี่ยวิบันไปจ้าในเนี่ยตีเนี่ยปูดูได้เลยพี่ว่าไปลุยงจีเอโลกายมาพิจารณาเนี่ยพิจารณาลุจินาเนี่ยลุจินาพาสุราตากองกองตบเบาตัวบีตาอับเพย์เบี้ยเกวิสก้าตามมามีมาละโลกายมาลูโซลู ลูโซลูกาลูเปลูเดซาตเพลูเซ่มิวมิวปอจีบีลูเรียสองพิจาระแต่แกเอ็ดแต่มาชัดเลยอ่ะเพลมาแข่งเจมูโลกายมาลูเดียวกับเก้าเจนโซเจนสุระเอลูว่าเต็งยูเจนชิมาชิบมาโมดีเอปัญญาเนี่ยจิมาเรตัวเว็บพิจิปัญญาเนี่ยในบาร์เรตัวเว็บพิจิเอลูมาเต็งยูเจนมาชิบุสเวนลงเก่าเลยลูโซพิจารณาเนี่ยลูโซสวยเนาะ กันก็ส่งมาไปสิอะไรกูอภัยตาเต็งยูเจนตัวบ่หนึ่งลงตัวเจเจนายมีแต่หน้ากับบัวขี้มาปลุกเชนีมาพี่พี่ไอเต็งยูเจนเนี่ยพี่ตันตัวบุ้งอภัยใจตัวเนี่ยกูจู้เลยมีอาจู้ตัวเลยไม่ทารุไม่เอาที่เราอภัยบัวมาปลุกมาเล่นเล่นไม่มีนายน้อยอภัยเอ็มแต่ต้องได้เสนาอภัยตัวปีตาจะสั่งเอ็ปุอภัยลูลาเอต้าเล่นเนี่ยเปล่าเปล่าอุ้ยช่วยมองเสีย ไอ้สิ่งนี้เอาเถอะชาวเดซังในปกุยจีบีไม่สบายเลยเด้ทุบปกุยอ่ะมูสิวเปียงเปียงนุ่งเสื้อตาลามดีพากันยามไม่สบายเปียเนี่ยชาวเดซังในปกุยมาชิวอันเองเงยดูลาบีมูสิวสู้ใจจีเอทุบปกุยยังสกัดแต่ทับบอลเลยขามาอุบัติโยกันเดลูแต่ตอนอ๋อสาเลปีว่าเลยอ่ะบ้านเนี่ยแม่มูมาทับแม่บ้านเจนเลยตอนวันลุยอ่ะบ้าอ๋อชิบซีมูมาลูกขอใจ ไอ้ลูกสาวอยู่ไหนพี่อ๋อตัวเนี่ยพากันอยู่ไปรู้สึกยังไงอยู่พี่อ๋อไปอะไรอ่ะพี่อ๋อเอาไปก่อนนะทุบปกุยอ่ะทีนี้ที่ใช่ไหมมูสิเปียลามาจู่ตีนี่อาเบอุโมมาว่ามูสิช่วยมาเสียลาตาอยู่คลิงเอวมูสิส่วนหนึ่งไม่เป็นวิจารณาอันนี้ไงที่ทำอยู่ในสกุปเชจอบีอ๋อเอ็งเดียนั่งไงเนี่ยวันยาวตัวละเอ็งว่าอุโมมาว่านี่เนี่ยเป็นใช่ไหมตีเดซี่ทั่วขวาตัวละ ทั่วความแม่มันนักแข่งเชียร์สาวีอุโมมาว่าตัวนั้นไม่เป็นแก่โมเสียวจะในลงละกามิช้าโมเสียวเลยเอเชนียาอับปะทั่วความตอนแม่ตัวนี้เนี่ยจะเชนเช่ไม่เนี่ยพารู้ยิ่งมาในไงตัวจุดกว่าละด้วยสังเวปุอับปะเปลี่ยนลามาบ้าเบี้ยวสูงเกินสกายอยู่พากันช่วยโมเสียอันนี้แม่ไม่ยานิดเลยจีนูปีที่เล็บเชียร์เลยแกลุลีโมเสียกูเล่าสวยบ้าไปลุลูซามิพี่เด พลูยัวจะมีชีวิตสักแกขมิลาไปเทนเนลูลีเนี่ยป้าเปียอะไรเปียอย่าป้าอากูที่อยู่ยาวหลายอ่ะป้าในดูเลดด้วยไหมลูลีมูสูลาคอร่าปีอ่ะป้าอยากเป็นยามวยอ่ะป้าในดูเลดด้วยมิวส์อ่ะมวยปีเกจิโน่ถ้าแบบแม่จะบอกว่าหรอมิวส์ในโลกยังไม่เคยทราบพี่ลูลูลีมามูสูตีชาเซนซ่าจะนอนป้าในดูไลค์เขาไหมจะนอนบ่าวเลยป้าสิมาอันไหนมาเลยมูสู ตัวใหญ่ๆมีบ้างยังไงมาแต่ยังดาวมันนี่รอไปสกาวันปีสองลูกนายอันนี้เงยจุ่มมาจิบซีมูมาวส่วนปกุยเนี่ยส่วนซาจิงเคยอยู่ซาเต็งเกเรตุลุนยาวะคุยหลายๆยังขายไปเนี่ยส่งพิจารณาทว่าลายะกงเลียยี่เลนเชจิงคีมยาสอบเช็ดแตงเกียร์เคยเส้นเดียวมาอุโมมาวะมูสุยติดติดที่ท้ายดาวอยู่เบี้ยวสุดเต็งจ้าไปเอจิลุนเนี่ยมูสุยะอุโมมาวเนี่ยเคยอดูตัวเองอุโมมาวเต็งจ้าเดียวนายอยู่เนี่ย จีนเนี่ยเปลี่ยนเลยหรอเจ้ากาลาอดอจากคีสับเบียนะมันเดลี่มิวนาวเอาชีเกจาร์เอมันเดลี่ตามจีเนี่ยมีอาสมกว่าเวียชัวร์ด้วยมาเจ้าคนเนี่ยคีดเท่านาเกจาร์เอนอกจากนี้มาเราไม่สวยอ่ะตัวอดันนี่มีมาเอียนูไลชัวร์นอกบ้านชีสีเรียลีมาสีเงี้ยลีตะคุตาพี่พี่แม่ทุนี่มาได้แต่สบายสีนี่พี่ตาจับสีกาเนี่ยอุโมงค์ในมูสิวเลยสีอุตบะจีเนี่ยชัวร์พี่เดนเนี่ยยังใช่แต่ยังมูสิเอซาดาวสันลีเรวิ่งเกจาร์ มูสิมาตัวนี้จะต้องเหวี่ยงมันใช่ไหมมันเลยมีชิวใส่ยันนั้นฉันสามีเหวี่ยงจีนี่อะมาใส่แนวเหวี่ยงไหลปกุยเดียวก็ตีท่าไหลเด้อ
Mozo di Tamidora, Tubogoye, Tuja to Epian Chame. A bobaya, how no lie a while we owe you, lunch on eye. A day old man may be man, Tujas are Timbonier, Hendrukala a poe pilier. Mozo re let a gun a guau yolalia, a poe ya. The cuckoo you so be all. Mozo told down Jalayare. Told Chema, Matima bear, and all we are pimu do liare. Umo mama, gala poe you tea. Palu ya lai dale, stay yuli. Gala apoi ma, susha ime lo zone, umu mao. Me yu down de, nine ga nulu, then ye zadi pe tani le lumi laya, umu mama, digging in yene, gypsies was a gadalona lim pita lai de, toka gala apoi ya. Mowing gawa yawa, palu pebe nyabe, de pesamatale, come what a day ma shinyale. Demet de the war, la wella yama tinsame. Let Missima Pretty Pontomba ma, Cadipa Nabale. Cadingaba Tapia Atuba and a Babale. Say Babo Doba be, do a tingle do bebeato nappy. Mow your gypsy mo mouse, Joe Yonchi lappy. Guy, ba down da ponoya, gypsy to a tan leshavo, Lujo ba like day. Umumama, dupa mo pite me like that, each hour two. Do ye a boy or inchio, licken it, do you be ena? Gala poima, tuniane, jokai toqua dare. Lulu diara, de out there. Paribo in matapiniale. Ho diluva, a bane who gala po you. Sinzaniava. Lulu sinzamia, the baba jabare. Dilu, dubio is a garia, damadu in amlin and a sagari. Eri hindu a poyan in a yam hobo duli. Luna shami, be India myapjare, India. Pine bat down jama trin doni, a piacea, hindo pono ye, tabe. A piacea the game pono ya, pono bonnet, dima piangia, Maharaja idiopo, a tema, ino de bonnet tongare, tabo. Gay bali, a hindu galaya at the go, Luli kamanji bao. Chowset tell of she met in eh. Balu? A pa. Diana say, Hola. May your machine, mamma, say. Every Hindu galaya, gang bad down jar, Hindu pono ye, and gay song tabe. Janet don't yell a goody shitty ye. Dioga di bama, Dioga, gypsy munazuin, and lele dwalane. Dioga himo inama, saruji pine she ye. A good abandoned way and gay song taro, Nimanang and machinia. Below an obocone. Dita an obocona, nissing the samola bit of diane, save on tire nyata gown to ye. Through Niku Liawa, Pagin Pono is she, Gaimba down jow, the chain a yaw lara. Now the name of Musuya, do your boama, Jabu with Kama Mimure, Logaria Tao, Sigwin Jojaida Chow, Kaling at Yalu, Jinupio Shemi, eh? Down you put out on it, through Niawa, Shakwang Livy, Pony down you, Jopialalia, Majami, Miss Ebin Day in Ashi, Pony down oi now, yaw lare. Umuma, Pono you, would be good over you. Lube bisiru lulian biena, da bet de kubo, quaint ali, eh? Umumon and Mosea, ubin de tashia, len shout talare. Druniawa, come a men shout lania, the kuda, mese ben ye akoya, shall I tare. Mamuzui, Luli the dimaline, a paro naga, Lunia doyo la la chi then jayare. Do you die umahobu? Umuma, e the tai shout laye, Mosui ion biao me lighte. Mamuzui, did I am a two samulaque? Elo me like draw, Moose a mamma eye of down there. Do I told the eye bought Chita Migrea, the long die in it. Emma can't be south about Gia, dand or Picara. The dad's hanging be nama she, Gima and Miss Ebin ye, a guy a letter out, Maui Jan ye. A ye jiny eye of Jane, a young to cook the deep you me like it. Shall I look than try out Gila draw, Chow long you kind are, Lutia? Maui no but will, eh? Pelopata mushilule. Gamba down jar, Hindu pono be like the dali lucine. Did the dalio, come ya sound eyes or jodo dee. A daddy down no topiba. Ho de, jo mashi eh. Jodo cubio me. Did the nail lamp peppy like bar. Be a mow no down a pisio, topi me. Jessie a yimpy. Come ya nails alone, dollar will be me. Hey ga, jeeza, I'm the lone jee. Mint the naga a soji. Pilumiaro, no pisisa. Does she gain a dunia card the dewin labio? Tell you to mow pure like it. Does a day, ma? Does she win me? Umumosu, pewin lare.
မိုးဆူရုပ်တရက်အချိန်နေကြကြောင်ငင်းနေစင်ပါပဲဥမိုးမာကလှုပ်ရှားလိုက်တယ်ဥမိုးမာရဲ့တိုက်ခိုက်တာကိုခံရပြီးဓာတ်လွတ်ကျသွားတဲ့ပုဂ္ဂိုလ်မှာရှေ့ကိုငှက်ခနဲရိုက်ကြလာတော့မိုးဆူရထိုသူရဲ့မျက်နှာကိုဒူးတစ်ပတ်ခံလာပြီးခေါင်းကိုအားနဲ့ဆွဲနေလိုက်ရာထိုသူမှာမြေပြင်ပေါ်လဲကျသွားတယ်တဆက်တဲ့ဥမိုးမာဘက်ကဓာတ်သမားလည်းမြေမှာလူးလည်ရင်နဲ့ညင်းညူနေလေတယ်ကြံသူဆိုလို့တနက်ကင်တာသူပဲရှိရတယ်ဟိတ်ကမင်းတနက်နဲ့ငါ့ကိုပစ်စမ်းတနက်ကင်တာသူမှာကတုံကရီနဲ့တနက်ကိုဥမမောင်ရဲ့လက်ဖွားပေါ်တင်ပေးတယ်အိတ်တဲ့ကိုရှောက်သွားတောင်တမန်ရွာရောက်မှမင်းတွေကိုလာပြန်ခေါ်အဲ့လိုအမိတ်ပေးလိုက်တာနဲ့ထိုသူကဘာမှမပြောပဲအိမ်မက်မက်နေသူဘမှာတောင်တမန်ရွာဘက်ကိုသွားလေတယ်ထိုသူအတော်ဝဲကိုရောက်တော့မှဥမမောင်ကမိုးဆူကြည့်ရင်ကဲလူလေအဘတို့သွားရအောင်သူတို့ဆရာတပည့်နေရပါနောက်တနေ့မနက်ခင်းပါပဲလူကဲရထားနဲ့ရန်ကုန်မြို့ကိုထွက်ခွာလာတယ်ရန်ကုန်ဘူတာကြီးကိုလိုက်ပါလာတဲ့ရထားဆက်ရောက်တာနဲ့ရန်ကုန်ဘူကတဲကြီးမဲကြီးရွာသွန်းနေတယ်မောင်မိုးဆွေခီးဆောင်အိတ်တွေပစ္စည်းကိုတည်ထားဒီလိုအခြေအနေမျိုးကအလစ်သမားတွေအတွက်အကွက်ကောင်းပဲမိုးဆွေရန်ကုန်မြို့ကြီးမှာရက်ကလာကြမျိုးစွာနေထိုင်ခဲ့ရတယ်လူလက်စွာတွာလာခွင့်ရောရက်ပိုင်းလောက်ပဲခွင့်ပြုပြီးတော့မိုးဆွေချိန်လိုက်ရမယ်။တိကျအယက်ဒေတာတကူပို့ဆောင်လိုက်တယ်။ထိုအယက်ဒေတာကတော့နောက်တနေ့မနက်ခင်းမှာမိုးသားတိမ်ဆိုင်တွေချအုံမိုင်းနေပြီမဲ့မိုးဆွေအဖို့တော့တာရတဲ့မနက်ခင်းဖြစ်လေရဲ့။သူတို့နှစ်ယောက်ကမနက်ခင်းအချိန်မှာရင်ကုန်မြို့ရဲ့တကူးကြီးဖျားတွေကိုဖူးမြော်ပြီးရွှေတကုံဖျားအနောက်ဘက်မုတ်ဦးဝါနာမှာရောင်းချတဲ့ထမင်းဆိုင်လေးမှာနေလေစားစားတယ်။ပြီးတော့မြို့လေတနေရာရှိဟိန္ဒူဖျားเจ้าကိုရောက်ရှိလာတယ်။ထိုကြောင့်အဝါတစဉ်ကျောင်းဝန်းထဲဝင်တဲ့အချိန်ဘသူမှမတွေ့ရထောင်ကျိုးကွတ်တနေရာရောက်တော့စုပ်ချရဲ့အဝါရောင်ဝိယုံနဲ့ဟိန္ဒူကလာအဖို့ယူရုတ်တရက်တွေ့လာရတယ်မိတ်ဆွေလိုက်လာလိမ့်မယ်လို့ညွှန်လင့်ထားပြီသားမူမမှာလည်းယူကျူးတဲ့အမူအရာနဲ့မန္တလေးမှာစုံကြရတခါရံကုန်လိုက်ခွင့်ပြုနိုင်ရတဲ့လိုက်ခွင့်မပြုတဲ့အကြောင်းသိခွင့်ရသိချင်ပါတယ်လူလွယ်နဲ့ရတဲ့ပစ္စည်းဆိုတာတန်ဖိုးနဲ့တက်တယ်ဂျစ်ဆီမိုးမောင်ဆိုတာပညာနဲ့အမျှော်မြင်ကြည့်သူမယ်မန္တလေးမပြောနဲ့ကပောက်ဝင်ရိုးစွန်းအပြင်ရောက်သွားပါစေမလွဲမတွေ့ဒီကြောင်အလျောက်လိုက်လာမယ်မလားပညာချင်းအခုလိုအတိမတ်ပြရတဲ့အတွက်ကျေးဇူးတင်ပါတယ်ဂျာနဲ့ခေးရောက်မစားတည်င်းပို့ရရင်တော့ကျုပ်တို့နောက်မှာအန်တီရတခုလိုက်လာပါတယ်အဲ့ဒါစာရူးကြီးဘယ်လိုမြင်သလဲကလာအဖိုးကြီးကစဉ်းစားနေလေရဲ့အတန်ကြာစဉ်းစားပြရတဲ့သူတို့နေရာကအချိန်အတော်ကြာအပြန်အလှန်ပြောဆိုကြတယ်မူးဆွေသူတို့ပြောရတဲ့စကားတွေကိုအနာမထိုင်မီနားဆွင့်နေရယ်အပြန်လန်းတလျှောက်မှာဥမမမှာတစ်ချိန်လုံးမျက်မှောင်ကျော်ရင်တခုခုတွေးနေပုံရတယ်မိုးဆူလည်းအလိုက်တတိပဲမတိမတာအကဲခံနေရယ်မောင်မိုးဆွေအဘဘလူရွယ်ချက်မျိုးရှိရယ်ဆိုတာလူလေးသိရယ်နော်လန်းတလျှောက်လုံးလူလေးသိချင်တဲ့ကိစ္စကိုအဘပြောပြပါမယ်လက်ကိုဆွဲထုတ်လိုက်ရာလက်ထဲမှာကနုတ်ကွက်ပေါ်ထားတဲ့ကျုံတစ်တားလေးပါလာတယ်တစ်တားလေးကိုဖွင့်ပြလိုက်တော့ဖန်ပောင်းဆောင်တိတ်တိတ်လေးရဲ့မှာတမတ်တာခင်ရှိရဲ့ရွှေရည်လိုလိုပြောင်းလဲနေရဲ့လုံလုံဝင်းအရာလေးကိုတွေ့လာရတယ်။မိုးဆွေကြည့်နေရတယ်ဘလို့ဖြစ်သွားတယ်မသိ။ထူးဆန်းအံ့ဩတယ်လို့ဖြစ်ပြီးအကြည့်ကိုဖိတ်ခွာမရ။ကိုင်းပါတောင်ကြအဖရဲ့ဇေယျစာရူးကြည့်ပေးအပ်လိုက်တဲ့အမွေတစ်လုံးမှာအဖကဒီအကိရဲ့အတန်နဲ့ကိုရိတ်ခါထောက်ဖို့အဆင်မတက်လို့တကူလည်းကြီးပွားချမ်းသာဖို့ထိအတတ်မလွန်ခဲ့ဘူး။အဖဆန္ဒကိုမြေကိုလူမျိုးနဲ့ကိုဘာသာလွတ်လပ်ဖို့အတွက်ဗြိတိရှားလက်ကပြန်ယူဖို့ပဲဆန္ဒရှိတာ။အဲဒီဆန္ဒပြေဝဖို့အတွက်ငွေကြေးတနာကိုကိုပညာနဲ့ကိုကြံစီဖို့ပဲဆုံးဖြတ်တာလား။ဒီအတွက်အဘတယောက်ထဲနဲ့မပေးဘူး။ပူပေါင်းပါဝင်မဲ့သူတွေရှိသေးတာ။နောက်တော့မောင်မိုးဆွေတည်လာပါလိမ့်မယ်။နောက်တနေ့မနက်ခင်းမှာလေ။ဦးမိုးမောင်ကမိုးဆွေအတွက်အစစအရာစီစဉ်ပေးပြီးဟိန္ဒူဖျားကြောင်သူ့ရဲ့အတုံးအဆောင်တွေနဲ့ပြောင်းရွှေ့သွားလေတယ်။မိုးဆွေအတွက်ကတော့ဟိုတယ်မှာတပတ်ခန့်နေဖို့နဲ့အစာအသောက်တွေပါကြိုပေးထားခဲ့တယ်။ဝါရင်သုံးလခန့်ခွဲခွာပြီးမှပြန်လည်တွေ့ရမှာဖြစ်လျာထိုကာလအတွင်းမိုးဆွေကမိဘနေရာကိုပြန်ရမှာထိုနေ့ရရန်ကုန်မြို့ကထွက်ခွာဖို့နှစ်ရက်ပဲလိုတော့တယ်ဟိုတယ်မှာလန်ပါဆိုရဲတရုတ်ဝင်နေတဲ့ခင်မင်ခဲ့ရတဲ့မိုးဆွေဖို့ရန်ကုန်မြို့ပြရဲ့စာအုပ်ကိုဖတ်ရှုရတယ်လို့လွန်စွာပုဂ္ဂတုတာတိုးပွားခဲ့တယ်လန်ပါညနေစာစားပြီးရတယ်မိုးဆွေစုရောက်လာပြီးတော့စကားပြောဆိုတော့မယ်မိုးဆွေကလည်းသူသိချင်သမျှကိုမေးတယ်အထူးသဖြင့်ရန်ကုန်မြို့ပြရဲ့လူနေမှုတဘာဝဇယိုက်လက္ခဏာတွေလူပေလူတဲတို့ရဲ့စိုးသွမ်းပုံတွေလူရှုပ်တွေကျင်လည်ရာဘိန်ကန်အယက်ဆိုင်ပြည်တစားခေဟာတွေအကြောင်းရန်ကုန်မြို့ကြီးတက်လှုပ်ရှားနေကြတဲ့နေမဲကြီးလူမကြီးတွေစသဖြင့်အကြောင်းအရာစုံလင်လာတယ်။န
Nau tanim na sasaw ma mu su ya san chaw yak kwat le yau la de. Ku de ji phaya o lan ba ne tu yau shi ge de. Tain nyu se pukku yan ya phong yi chaw na mi kwat che ba ma saw lo tha da. Ain shi yau da ne ain ne o akan khat lai de. Sia tain nyu shi ba da la khamya. Maung ya chou ku ma te u wo. La ba ma yin ain paw tat. Ba ku ni ya ma le. Chou ku win nai lo lai lo ba. Pe ya win nai ma le. Chou a ti ye ma.When I saw Michio. The game at Dula, Gamily, when now Madina, Gypsy Moma, not Timabo. Gypsy Moma, hola, Balloon and May Valle, Lube Ludeila, Tamia Boila. Hey, Lu, good and young, come yet out to a loman in it. Come ya, Joko, Piacemo, Lam Dor Podo, eh, Jesa Lumania, Kainamala. A good also, eh, Lumania, get the young navy. Joko, do you look Piacing a little part of all eh? Maui, Joko, yes, so much in it.A ten money be. Don't wait on me, Abbey. Gypsy Momosia, Papi Silu Genale. Be your balu joku, tapulu genale. Bioli? Joe, the game at the Luba. Do ah. Mosu, Saji Nema, do ya nyalaka, shoot him out at Wabi. Nadi out, so you will. Mosu in your tow like there. Mosu, if you're my babe, I shoot the land do like there. Toka to ah. Nadi out on it, I'll copy me, but go like there.母水一见罢了，我讲那股丁香来皮哟，谁得来多喂？大概来一头十个，咪咪呀，盘卡来的。本来嘞，会票生产嘞，都要讲一创业，标准。八路进路，古路长苗真是呀嘞，这他龙路进路吧？看苗不都标嘞，不都开嘞？我听话。母水对潮他没有还变来什么嘞？都阿婆阿坤没事呀呗，那周边是呀，可里条其他没买条哎，我在忙奥来的单片里嘞。路内也怪别大家，母水阿婆没路大没路大片多里嘞。母水来别天的高包高走路阿呗，阿边要水呗，都到母水撇开，都也把这些木马所有的钱马砸个嘞。干怎么呢？偷钱嘛嘞，替大人杀来呀呗。母水阿婆用电视在看嘛，没瞄你没。A main doya shini ya, a mood to a song ya be eh. To shini net we at kama, shini nga nga patu be the lelu maybe me. Shini ya, we lay town bane, shang lay doare. Town jaya don ya shibi me, mosu ipo, mesu mishidi. To ne mosu ya, leasing gang lopia, so as the apio doale eh. To zima, or hit than we topo lavi, town we to kulo, worong donga pinny eh. Nalin lo day, piti sha otoi, bian lay melu, na may pat than we.我连老多我问晓得不咯？那表单里，我打印理解了，表下话没说明，但要找到是某单位上，我看到古龙数年的了嘞。唐国也东西困难转，等你当日是哪一生阿妹的妈，因阿边个人留开嘞，带队表妹，努力在草药队上面，这样阿是真呀呀嘞。先讲唐内嘛咯，阿对表妹是个，母子如见到一部土伢，以前内送伢的伢撇里嘞。母水没那白，那他妈又话什么？他没啥脾气嘛？谁来没见不他看啥呢？啊，老杜爱啥杜？你记得吗？他家没水条是啊，咋个也得听着？欧三年刚给别呀，都要谁个不为偷买呢？这个路他那叔叔不撇得钱嘛？毛母水路也不想呢咯？他话路看呢嘛，小不为都为挣扎多呢？你那家撇多没？毛母水哦，我妈咋个呀？没米呢？叔叔伯伯也没帮我了，好歹忙没事。我包内这边看那大老妹，我铺面水，你记得吗？照片有见，没事，变得的才晒来面。老几生前要来了，一千五十三年前，他母女俩话，小弟二黑皮多来查，没事，但二皮多来，偷车嘛。数年单位呢，这偏偏昂昂只只单一皮偷包来呀，没事嘞，偷家皮水的呢。烧得了毛，慢慢搞干来的。厂家见到刘丽姐啊，欧叔陪陪，别拖拉拉你那样嘞。头路欧姐嘛，母水那撇撇多拉家，母水嘞，头路欧那个来八多嘞。现在的六七年刘丽嘛，一穿着看那阿短，因阿姐嘛嘞，六十六岁都要变来多嘞。嘿，厂买不买嘞？是不来对要那边，谁保住阿龙二婶呢？二爷黑水等你啊，狠狠他突破那边。Second and a gay drain. Town let then down the way. Some of your trouble lie.
မိုးဆွေတူဦးတယောက်ကိုတတိယလိုက်မိရဲ့မင်းမျိုးတတိပေးခဲ့ဥဖိုးမင်ဆိုတာပဲမိုးဆွေထင်းတဲ့အတိုင်းပဲဟိုဒီကြည့်ရင်ရှောက်ပွေလေးရမကြခင်ပါလူအုပ်ကြီးရဲ့မှာလက်သီးလက်မောက်တမ်းပြီးအော်နေရဲ့ဥဖိုးမင်ကိုတွေ့လိုက်ရတယ်မိုးဆွေထူးလို့ဦးကြီးနဲ့ပါတဲ့မပါတဲ့တွေးတော်နေရဲ့ပြစ်ပြီးရှောင်းကြပုံးကြဆွေအတန်တွေမှာစူညံသွားလေရဲ့မိုးဆွေဥဖိုးမင်ရှိရအောင်လူအုပ်ကြီးရဲ့တွန်းတိုင်ရင်အရောက်သွားပြီးတော့အတင်းလက်ဆွဲခေါ်လိုက်တယ်ဟာဟိတ်ကောင်မိုးဆွေငါပြောထားရတာနဲ့ဘာလို့ဒီညာရောက်နေရလဲသွားတကယ်တော့အကျဉ်းသားတွေမှာလက်နက်မဲ့ဖြစ်ပြီးတော့တဖက်သက်တိုက်ခိုက်နေနှိမ်နှင်းချင်းခံရလေရအထီနာလာတယ်မိုးဆွေဥဖိုးမင်တွန်းလွတ်လိုက်တာကြောင့်အတော်လန့်လန့်ကိုရောက်သွားပြီးမဲ့ရှေ့ဆက်မသွားသေးပဲဥဖိုးမင်ရောစိတ်မဖြောင်းနိုင်အဲ့လိုကြည့်နေစင်ပါပဲကြည်စံတွေကမိုးဆွေလိုရှိရလူအုပ်ကြီးရဲ့ဝင်ရောက်လာတယ်မိုးဆွေအလင်းအမြန်ပြေးပွေလိုက်တယ်သို့တော့ဥဖိုးမင်မှာသွေးတန်ရည်ရဲနဲ့မောင်မိုးဆွေမင်းတဲခတ်တာပဲဒီအုပ်စုပြစ်မှတ်ထားနေပြီမင်းလို့အောင်ရှောင်စမ်းပါလို့ပြောပြရနဲ့စကြူကြသွားလေတယ်ဥဖိုးမင်ကိုကြည့်ရင်ဖော်ပြမစွမ်းသာတဲ့ခံစားမှုနဲ့ရှင်တစ်ခုလုံးစုနေသွားတယ်အနီးဝန်းကျင်မှာလဲတနတ်မှန်မီလဲကျနေသူကလွဲပြီးတခြားဘသူမှရှိမနေတော့ပြီဒီလိုနဲ့မိုးဆွေလဲရိုးရိုးတဲတဲပြေးသွားတဲ့လူအုပ်ကြီးနာကိုလိုက်ပါသွားတယ်ထောင်အမှုဒဏ်ဝါဒတွေထောင်မှုတွေနဲ့တန်တေဖာကာတွေကပျောက်ချင်းမလားပျောက်နေပြီလုံးရဆံကပြစ်သွားတာမိနစ်20ရှိပြီမဲ့တနတ်တန်တွေကရက်တန်သွားခြင်းမရှိမိုးဆွေချိတ်ဥတရပြေးခရင်တကြီးရွယ်အကျဉ်းသားတရာလဲကျနေအောင်တွေးလိုက်ရတယ်ထို့အကျဉ်းသားနာရောက်လို့ရောက်ခင်ပါမိုးဆွေရဲ့ခန္ဓာကိုယ်မှာလဲကျသွားတယ်မိုးဆွေအနိုင်နာအာတင်းထားပြီမဲ့အမြင်အာရုံပြဝေလာပြီအတန်အိုးပဲကြာရတယ်ခဏကြာတော့လုံးဝတတိလစ်သွားတယ်မိုးဆွေထောင်ဆေးရုံမှာစေဝါကုသခံနေရတာတပတ်ကျော်ပြီသူလုံးမရက်ကိုတွက်ဖို့တော့မိနေမိရဲ့တနေ့ထိုတနေ့ဟာသူတတိယရှိလာတဲ့သူ့ရဲ့ဆရာဒေါက်တာသိတိနိုင်ဆက်ဆက်မြတ်ဆုံတွေ့လာရတယ်ဒေါက်တာသိတိဟာမိုးဆွေကလေးမှာရက်ပြီးဖော်ယူတဲ့အပြောင်းနဲ့လူနာစရင်နဲ့မှာမိုးဆွေဆွေနေမဲ့တွေ့လာရလို့တေးချောင်လာကြည့်ရငါထင်တဲ့အတိုင်းအမှန်ဖြစ်နေပါလားဆရာဘလို့ဖြစ်ပြီးတန်ရအရှင်ရှိနေမှာမိုးဆွေစကားအလောတကြီးမပြောနဲ့မောင်မိုးဆွေလည်းလွတ်မဲ့ရနေနေပြီဆိုတော့ထောင်ဝလွတ်လို့ဆရာစီလာခြင်းလည်းလာခဲ့။ဆရာလည်းမကြခင်ထောင်စေးရောင်ကနှုတ်ထွက်တော်မယ်။ရန်ကုန်ထောင်ရောင်မှာထောင်ရဲ့စိတ်မချမ်းတရားတွေမြင်နေရတယ်။ဒီလို့မှမပြောတော့ဘူး။ဖယ်ရာလမ်းမှာဆရာနေရဲ။လွတ်ရင်လာခဲ့ပေါ့။မိုးဆွေအတိုင်းထက်အလွန်ဝမ်းမြောက်မိရကြ။သူ့ရဲ့ဆရာလက်ကိုအာပတရဆုတ်ကားလိုက်တယ်။ตายရတဲ့ຫນွေဥရတည်ရဲ့နေ့တနေ့ချန်ပြင်းရွာသားမိုးဆွေဥရွှေမောင်ဆရာမနက်ခင်းကလေးကနွားလဲမှဝင်ရွာထွက်လာလေရာ10နာရီမှရွာ3ရောက်ဖြတ်ကျော်ခဲ့ပြီးတောင်ဘက်ကမောင်းနေလာတယ်။သူနွားလဲကိုရက်ပြီးတော့ရွာစုံကိုကိုပင်အင်းနာမှာလူတယောက်တမီးမိချိုးစာဟိုအပင်ရက်ရောက်မှရက်နေရဖိအိမိတ်ဆွေဥတီဝါမလား။ဟုတ်တယ်အဲ့ဒါဖိရက်မိတ်ဆွေဟိုမိုးဆိုးကြီးပဲ။ကြည်စန်းဒီလိုတော့အသက်ရှင်ရုံမှာပဲမနေ့ကတော့သူ့ကိုဖိတတိယနေရ။ဒီလိုရှင်ကောင်းပါပဲလို့တတိယနေရ။အနောက်ရောက်တာနဲ့ထိုးပုတ်ကိုရတိုက်တိုက်ဆိုင်ဆိုင်ကျုပ်ပကူရုံးမာထဲမှာတောပြစ်ထွက်ရတာခမရနဲ့အတူမေယူတောင်တန်းတွေပေါ်မှာတောပြစ်ရလာကျင်းနှုတ်မရှိပါဘူးဗျာဒါကြောင့်ဒီနေ့ပွင့်လင်းရသည်မှာအရင်နှစ်ကလိုတောပြစ်ထွက်ချင်လို့လာခဲ့တာကဲအခုတွေ့ပြီဆိုတော့ခမရဆန္ဒပြည့်ပြီပေါ့ဥရွှေမောင်စိန်မှာတွာလာနေကြခရီးဖြစ်လို့ရွာအောင်ရောက်မဲ့အချိန်ဟာနေဝင်တရော့အချိန်ဖြစ်မယ်လို့ဥတီဝါကိုရှင်းပြလေတယ်နွားတွေလည်းပင်ပန်းလာရောက်မယ်ကျုပ်တို့ဇေယျမှာခဏနာပြီးမှခီးဆက်တာပေါ့အဲ့လိုပြောလိုက်စင်ပါပဲဂျိုးကြလဲနောက်ဖက်မှာခြေချထိုင်နေရတယ်ရှောဆင်းလိုက်ပြီးဇရက်ပေါ်ပြေးတက်သွားတယ်ဖေးရင်ဒီကိုအမြင်လာပါဦးဟာမိမတယောက်ပါလားကြည့်ရတာအသက်ရှိသေးရလားမသိဘူးအိုးကိုဝင်းနေပါလားဖြစ်မှဖြစ်ရလေထူးစင်ပါပဲရီဝေနဲ့မျက်ဝန်းအစော်မှာပွင့်လာတယ်အမကျမတို့ကအမရန်သူမဟုတ်ပါဘူးကျမတို့ကဒီကနေနေဝက်ခိန်လောက်သွားရဲချန်ပြင်ရွာပါဟိုအမကိုရမ်းပူနေပါလားဒီလိုနေလို့ပဲဖြစ်ပါမလဲကျမတို့ရအောင်လိုက်ခဲ့ပါကျိုးသာထို့အမျိုးသမီးကိုရင်ခွင်ထဲမှာပွေဖက်ရင်နဲ့ပြုစုပေးလေရဲ့ဥရွှေမောင်ဆန်ကသူ့ရဲ့မိတ်ဆွေမဟုတ်ဆိုရင်လည်းစကားပြောရင်တစ်ချက်တစ်ချက်မှာမင်းကလေးကိုအကဲခတ်လေရဲ့အိမ်ကိုရောက်လာတဲ့ကျိုးသာထို့အမျိုးသမီးကိုဖိမတွဲခေါ်ပြီးအိမ်ကန်းထဲကိုပို့ပြီးရနောက်သူမတို့ချန်တဲ့မျက်နှာချင်းဆိုင်မီတကောလောက်ကော်ဝေးရဲ့ခြံဝန်းနဲ့အပြေးဝင်ရောက်သွားတယ်။တခဏအတွင်းပြန်ထွက်လာတဲ့အခါမှာသူမနဲ့အတူ
ชอบมาลาบาร์เมนคลีปาลาเลยตัวมารุเนียวะชอบส่งพยาบาลสิแต่อินเดโลมาในไทยเนี่ยทองวิสีสุดเลยแล้วแต่ไม่มาสิวแต่ปีเลยตัวมารุเอวพยาวเด็กขามาทุ่มยุติมีมาจูจ่าวเจสุดเนี่ยมีวันนี้เนี่ยจีบีปิ้งพยาลีเลยจูจ่าเนี่ยพอไล่ปาลาไม่มาชอบเลยเลยทุ่มยุติมีวันนี้เนี่ยขนาดมาเช็คเงินตนาเสียพิจารณาเลยทุ่มไม่มาชอบเลยมาจูจ่าเนี่ยนิมาเย็นลุเช็คเงินมีอ่ะ เงี้ยเรียมยูจังตะเบียดีเนี่ยมาอยู่เอาเยาสีลายนั่นไม่อ่ะฐานลาผิวเฉลี่ยนั่นมันได้ไรอ่ะลาบายยิ่งจีลายยิ่งวิเศษพี่นั่นนี่เลยเลยมั้ยเส้นซาจีบ่าวที่มาเอาจีจะมาตนาลุงลูกบ่าวหัวใจดวงวิเศษเลยแล้วก็จูซาไปแล้วเสียเปล่าเปล่าไงเนี่ยมาเป็นแต่ใช่ไหมทุ่งเสียมยูตะมียาผิวแบบอยู่ในแขนเหลียวลูกขลายไปยิ่งมาเลยลูกขอราจะจูจ่าเลยมยูตะมียามีหน้าตาดูกระไรเด้ ทุกคำยุติมียาและแต่ดองวิสิบะวิจิไลปีอามาเนี่ยมาลีเนี่ยนั่งกูจะสกับโยเจเน่ทองวิสิเลจ้าตัวเลยจูจะทับโยมาลูรอเวทองวิสิเนี่ยถ้าลาผิวรู้ช่างตัวเลยเนี่ยมาลีไม่ยุติธรรมตอนนี้ตัวเนี่ยมาอายุดอสิลูกขอเร่งเชี่ยวสิลิชีเอตีวันนี้ตัวเองเนาะนั่นยังเล่าตัวยามะไอ้สิลิยาวเองที่พ่อมาพยาธิมีบงได้ สิ่งเลี้ยบเราไม่ชาจีบ้าปีศาจจะเท่าเนี่ยมีบงจะใช้ยาเลยไหมไอ้ปีศาจพับพี่อ่ะยาชีจะจูจีบ้านเนี่ยอามาจะทานาตะคุบอยู่บีบ้าปีอ่ะตาตาหน้าเราท้องกายอีกตัวเลยที่ปีศาจมาปาร์ตได้สามวันปีบ้านยังมาเลยอยู่ตาพิเศษเนี่ยยังมาเลยยูนี่เฉยมาเลยอามาอยู่จีบ้าเลยมีอุตมียาอาจจะมีเปลี่ยนในบางอย่างเลยเปลี่ยนในยังมาเลย ชาลีอาลีพิลาบิโอสกัดตันวิยาปีตามมือชีโอบีทุนาเชนิมฮานอราจาวเอ็นชิกะพากินเนวันเสดอปีทว่าขอยาเลยตัวอาลอแค่ในยาวดอกตะนาวไปเขาเนกูวิซาอมยุตมียาทาวราอีพิโอดวาบีงานเรื่องจีมาเวชวาตจิวจามจาบีตะจูบุอุชิมาเซียอุซามิซีเซนเลยทุกเรื่องปีโซเนเนยันนี่เกิดเชียวยาวชีโอจูจ้ากูวิซาอมยุตมีปีเกเร ปู่ตาปวานิลิวพากันอยู่ปีบีถูกมิวต์มีเปลี่ยวอะไรอยู่เปลี่ยวอะไรอ่ะแต่เอาผิดตัวจ้าเลยอุจิวาโรเห็นน้องมือสาวนายนอเบปวาร์จ้าวสวยจีเลยมูซูอินยาวะเดียวกูเดียวพี่ดูจีมีจ้าเลยพากันอินเน่เอเดมูซูอิทีวาโรวะปวานิลิวจำเปลี่ยวอาจจะไม่คิดถอดตัวจ้าเลยจูจ้าพากันอินเปลี่ยวลามะเสียเปลี่ยวไปนิวสามยอยเน่เฉียงเบี้ยสุดโล ด่านลับอยู่ยังแกงอยู่ยังชินีเสมอไปพากันมาตู้มาได้นี่เถอะสอบเปลี่ยนเอาแล้วจูจ่าเลยเปลี่ยวชวนตัวเลยอุ้ยชวนมาเสียขยับยาวใจหนีมาไหมตู้ตีลาทำยาวเช่นเปลี่ยนเลยแกตมีแต่มีเลยด้วยข้อไหนเนี่ยอยู่เอพี่หนีไปไอ้ปีทบว่าสาวเราจะพันไหนมาบ้าพัดจีบีเราปลุกยูซาตเลยสวดเปลี่ยวเปล่ามวยรวยสาวจูจ่าทูปีจานเนี่ยดู ปู่เต้าแทงสุดมีอยู่ท้ายเจตนาพิเศษวิชามีบางเพลียในกาลามีอาสาจามิงเกวิเมยงพิจารณามีบางอะไรน่าเล่ตลุยเสียทายเลยอะตัวตู้เมย์สวยเนาะแค่แกมีอาสาจงดุยนายเนี่ยเพย์รู้สิอาทัดแต่รู้ไอ้พิเศษรู้ผอมเมย์สวยจะแกรู้ยาไหลขามามาตีกันเชิงลีมาไอ้มามาจ่ายได้ปีอดีปีสาวยี่แกปุ๊กุยมาได้เสบุตรผู้เป็นกูจูตัวต้องสิจินเนี่ยที่พิเศษแบบต้นนี้สวย จริงๆตอนนี้พี่สุวิพี่บอกตัดที่ท่าเลยไหมตอนไล่ตัดตัวมีเอ๋ตัวมีเอ๋อยู่สาวยาเพลงนั้นจะทัดเดี๋ยวไหมเพลงเลยกูดีว่าเนี่ยตามไม่มีอ๋อเอ๋รู้ไหมส่งเพียร์ท่าเลยทุนี้มูซูนี่เอาวะนี่นาทีเดียวตามไม่ซูนุยจ้าเลยอุดีว่ามาอุ้ยช่วยมาเสียเถอะปูวิเศษอาทัดแต่เนี่ยประบายจูกันเลยมีล้นเนี่ยเจ้าป่านี่เอ๋ตัวนี้เอาวะเสียแต่แบบจีมยาวแต่นี่มาทุยวาเลียนี่ติดจะเสกทักขวาตัวลีรอเลย ทีนี้มาเจอสบายด้วยจิบซีหมูเมาเนี่ยตลอดมาตีมาหมูสวยจะที่อาบานเลี้ยวน่าเสียบใจไปแต่อาลงจีสุดมาเลยใช่